Hello, this is Teacher Ellen. Now we are going to study Grammar French when Unit 3 My Body. Aku Unit 3 My Body ကိုလေ့လာရအောင်သင်ခန်းစာမစခင်မှာဒီ Unit 3မှာသိရမယ့်အရာကနှစ်ခုရှိပါတယ် Colors နဲ့ Parts of the body ဖြစ်ပါတယ် Colors က Yellow, Blue, Purple, Green, Pink, Red တို့ဖြစ်ပြီးတော့ Parts of the body မှာ Face, Finger, Arm, Leg, Nose, Hand, Eyes, Ear တို့ဖြစ်ပါတယ် Unit 3 ရဲ့မှာသိရမယ့်အရာက3ခုရှိပါတယ် Regular plural nouns နဲ့ Number 2က present symbol of be Number 3ကတော့ demonstrative ဖြစ်ပါတယ် Number 1 regular plural nouns singular form မှာသူက one thing ဒါမှမဟုတ်ရင် one person ပေါ့နော်ပစ္စည်းတစ်ခုဒါမှမဟုတ်လူတစ်ယောက်ကိုဖော်ပြချင်တယ်ပြောပြချင်တယ်ဆိုရင်တော့ singular ကိုသုံးပြီးတော့ plural အများမှာကိုက more than one thing or one person เนาะmore than ဆိုတော့တစ်ခုထက်များတဲ့အရာတစ်ခုများတဲ့လူကိုပြောပြချင်တယ်ပြောချင်တယ်ဆိုရင်တော့plural form ကိုသုံးရမှာဖြစ်ပါတယ်ဥပမာအနေနဲ့ one finger လက်ချောင်းတစ်ချောင်းပါเนาะဒီမှာဆိုရင် seven fingers one eyes two eyes one nose four noses เนาะတို့ဖြစ်ပါတယ်သင်ခန်းစာတူတူexercise လုပ်ရအောင် take right the correct one မှန်တဲ့အရာကိုအမှတ်လေးပေါ့နော်အမှတ်လေးချစ်ပါမယ်number 1အနေနဲ့ကြည့်မယ်ဆိုရင်တော့လက်ချောင်း၅ချောင်းကိုပြထားတဲ့အတွက် five finger လား five fingers လား s ပါတာမှန်လားမပါတာမှန်သလားပေါ့နော်အဖြေမှန်ကိုကြည့်မယ်ဆိုရင်တော့ five fingers သူကလက်ချောင်းကတစ်ချောင်းထက်များနေတယ်၅ချောင်းကိုပြတာဖြစ်တဲ့အတွက် s ပါရမယ်နော်ကဲဒီမှာ one face လား one faces လားဆိုတော့အဖြစ်မှန်က one face မျက်နှာတစ်မျက်နှာပဲရှိရပါတော့ Okay ကျန်တဲ့ဟာကိုကိုယ့်ဘာသာကိုလုပ်ကြည့်ရအောင်15 second ပေးပါမယ်Okay အချိန်ပြည့်သွားပါပြီကဲလက်ချောင်းကြီးပေါ့နော်လက်ချောင်းနှစ်ချောင်းဖြစ်တဲ့အတွက် two arms လား two arm လားဖြစ်မှန်က s ပါတဲ့ဟာမှန်တယ်နော်ကဲလက်သုံးခုဖြစ်ပါတယ်ဆိုတော့အဖြစ်မှန်က three hands ကဲ ear မှာ two ear or two ears ဆိုတော့ two ears s ပါတဲ့ဟာမှန်ပါတယ်ကဲခြေထောက်လေးချောင်းဆိုတော့ four legs s ပါရမှာဖြစ်ပါတယ်ကဲနောက်တစ်ခုက count and write ရေတွက်ရမယ်ပြီးတော့ရေးချရမယ်ပေါ့နော်ဒီအရုပ်ကလေးကိုကြည့်ပြီးတော့ကဲ number 1 how many faces မျက်နှာပဲနှစ်ခုရှိလဲမျက်နှာကနှစ်ခုပေါ့နော်ဒီမှာနှစ်ခုဆိုတော့အဖြေက two faces ကဲကျန်တဲ့ဟာကိုကိုယ့်ဘာကိုရေးကြည့်မယ်15 seconds ပေးပါမယ်ဟုတ်ပါပြီအချိန်ပြည့်သွားပါပြီ number 2 how many ear နားဘယ်နှခုလဲဒီမှာ3ခုဆိုတော့ three ears number 3 how many fingersလက်ဘယ်နှချောင်းရှိလဲအလုံးပေါင်း1 2 3 4 5 6 9 10 10ချောင်းရှိတဲ့အတွက် 10 fingers 4 how many noses နှာခေါင်းဘယ်နှခုလဲပေါ့နော်3 noses how many arms number 5 how many arms လက်ဘယ်နှဖက်လဲ4 arms လေးဖက်6 how many eyes မျက်လုံးဘယ်နှလုံးလဲtwo eyes ဟုတ်ပါပြီ
Number 2 present simple of be are ကိုလေ့လာရအောင် are ကကိုကပစ္စည်းများဒါမှမဟုတ်လူတွေများအကြောင်းကိုပြောပြချင်တယ်ဖော်ပြချင်တယ်ဆိုရင် are ကိုသုံးရမှာဖြစ်ပါတယ် are က two or more things or people တစ်ခုကနေများတဲ့အရာကိုပြောပြချင်တယ်ဆိုရင် are ကိုသုံးရမှာဖြစ်ပါတယ်ဥပမာအနေနဲ့ These are the faces ဒါကမျက်နှာဖြစ်တဲ့ yellow faces နော်မျက်နှာကအဝါရောင်ဖြစ်ပါတယ်နော် These are the faces yellow faces ဒါတွေကမျက်နှာဖြစ်ပါတယ်အဝါရောင်မျက်နှာတွေပေါ့နော် These are the eyes blue eyes ဒါတွေကတော့မျက်လုံးတွေဖြစ်ပါတယ်အပြာရောင်မျက်လုံးတွေဖြစ်ပါတယ် These are the ears green ears ဒါတွေကတော့နားတွေဖြစ်ပါတယ်အစိမ်းရောင်နားတွေဖြစ်တယ်ပေါ့နော်ဆိုတော့ဒီမှာတွေ့ခဲ့သလိုပဲ face မှာလည်းအများနော်အများ s ပါလည်းပဲ faces ဖြစ်တဲ့အတွက်သူ့ကို r ထည့်ရမှာဖြစ်ပါတယ်နော် eyes မှာလည်းအများဖြစ်တဲ့အတွက် r နော် ears မှာလည်းအများကြီးဖြစ်တဲ့အတွက် r ဖြစ်ပါတယ်ကဲ match တွဲရအောင်အယုတ်လေးတစ်ယုတ်ထဲဆိုရင်တော့ it နဲ့အယုတ်အများကြီးဆိုရင်တော့ r ပေါ့နော်ဆိုတော့ number 1အနေနဲ့ Teddy ကတကောင်ထဲဖြစ်တဲ့အတွက်သူက it pens ဘောပင်လေးတွေက၄ချောင်းတော့ရှိတဲ့အတွက် r okay ကျန်တဲ့ဟာကိုယ့်ဘာကိုလောက်ရအောင်15စက္ကန့်အချိန်ပေးပါမယ်ဟုတ်ပါပြီအချိန်ပြည့်ပါပြီဆိုတော့ apple ပန်းသီးကတစ်လုံးဖြစ်တဲ့အတွက် it pencils are train it books စာအုပ်ကအများကြီးဖြစ်တဲ့အတွက် are ဖြစ်ပါတယ် okay နောက်တစ်ခုက write sentence and use it or are ကိုက sentence ရေးရမှာစာကြောင်းရေးရမှာဖြစ်ပါတယ် it နဲ့ are ကိုအသုံးပြုရမှာဖြစ်ပါတယ် number 1အနေနဲ့ legs not blue ခြေထောက်ကသူက s ထည့်ထားတဲ့အတွက်အများဖြစ်တယ် noun ကအများဖြစ်တဲ့အတွက်ကိုက are သုံးပေးရမှာဖြစ်ပါတယ်ဥပမာအနေနဲ့ the legs are blue ခြေထောက်အများဖြစ်တဲ့အတွက် are ကိုသုံးမယ်နံပါတ်2က nose not pink nose ရဲ့အပန်းရအောင်ပေါ့နော်ဆိုတော့သူက the nose is pink နှာခေါင်းကအနည်းเนาะ s မပါဘူးအဲဒါကြောင့်သူ့ကို it နဲ့ရေးပေးရမှာဖြစ်ပါတယ်ကဲခုချိန်မှာကျန်တဲ့ဟာကိုယ့်ဘာကိုလုပ်ရအောင်15စက္ကန့်ချိန်ရပါမယ် Okay အချိန်ပြည့်သွားပါပြီ number 3က arms purple လက်ကအများဖြစ်တယ်ဒါကြောင့်သူ့ကို are เนาะ the arms are purple are သုံးပေးရမှာဖြစ်ပါတယ် number 4 fingers green fingers ကလည်း s ပါတယ်အများဖြစ်တဲ့အတွက်သူ့ကို are เนาะ the fingers are green are သုံးပေးရမှာဖြစ်ပါတယ် 5က face နဲ့ yellow face ကအနည်း s မပါဘူးအဲဒါကြောင့်သူ့ကို it နဲ့ the face is yellow သူ့ကို is သုံးပေးရမှာဖြစ်ပါတယ် Okay နောက်ဆုံးတစ်ခုအနေနဲ့ demonstrative these နဲ့ these ကိုလေ့လာရအောင် these နဲ့ these ကသူကဘယ်မှာသုံးလဲဆိုရင်ကိုယ့်ရဲ့နော်ဘေးနားမှာရှိတဲ့အရာဝတ္ထုကိုပြောချင်တယ်ပြချင်တယ်ဆိုရင် this နဲ့ these ကိုသုံးရမှာဖြစ်ပါတယ်ဒါပေမဲ့ singular အနေနဲ့ these ကိုသုံးပြီးတော့ plural အများကိန်းအနေနဲ့ပြချင်တယ်ဆိုရင် these ကိုသုံးပြရမှာဖြစ်ပါတယ်ကဲဥပမာအနေနဲ့ this is my kite kite ကလည်းအနည်းဖြစ်တဲ့အတွက်သူ့ကို
verb ပြီးမှလည်း is နဲ့သုံးရပြီးတော့demonstrative မှာလည်း this နော်သုံးရပါတယ် plural မှာကြတော့ these are my pencils နော်ခဲတဲ့လေးတွေကအများနော် s ပါတဲ့အတွက် verb ပြီးမှလည်း are ကိုသုံးပြရမယ်ပြီးတော့ဒီမှာလည်း these ကိုသုံးပြရမှာဖြစ်ပါတယ်ဥပမာအနေနဲ့ကြည့်မယ်ဆိုရင် this is my pencil case ခဲတဲ့ဘူးလေးနော်ခဲတဲ့အိတ်လေးကတစ်ခုပဲဖြစ်တဲ့အတွက် these are my pencil ကအများဖြစ်တဲ့အတွက် these are this is my kite နော်စုံလေးတစ်ခုပဲဖြစ်တဲ့အတွက် these are my dolls နော်အယုံမလေးကနှစ်ခုဖြစ်တဲ့အတွက် these are ကိုသုံးပြရမှာမယ်နောက်တစ်ခု လေ့ကျင့်ခန်းမှာ match these are နဲ့ this is ကိုတွဲပြရမှာဖြစ်ပါတယ်အယုတ်ကလေးတစ်ခုဆိုရင်သူကို this is အနေပေါ့နော်ဘောလုံး balls ကအများဖြစ်တဲ့အတွက် these are လို့ဖြစ်ပါတယ်ကဲကျန်တဲ့ဟာကိုယ့်အကိုလုပ်ကြည့်ရအောင်ဟုတ်ပါပြီအချိန်ပြည့်သွားပါပြီကဲဒီမှာ kite ကိုကြည့်မယ်ဆိုရင်တစ်ခုဖြစ်တဲ့အတွက် this is doll အယုတ်ကလေးကတစ်ခုဖြစ်တဲ့အတွက် this is pencils ခဲတဲ့လေးတွေက3ခုတောင်ရှိတဲ့အတွက်3ချောင်းတောင်ရှိတဲ့အတွက် these are books စာအုပ်တွေကလည်းအများကြီးရှိတဲ့အတွက် these are ဖြစ်ပါတယ်ကဲနောက်တစ်ခုက write these or these နဲ့နော် these ကိုရေးပေးရမှာဖြစ်ပါတယ်ဒီမှာကြည့်မယ်ဆိုရင် it's my ball ဘောလုံးကလည်း s မပါဘူးဆိုတော့သူကအနဲ့တစ်လုံးပဲရှိမယ်တစ်လုံးပဲရှိတဲ့အတွက် verb ပြီးမှလည်းသူ့ကို it's နဲ့သုံးထားတာဖြစ်တယ်အဲ့ဒါဆိုရင်အနဲ့လည်းဖြစ်တဲ့အတွက်ဘာသုံးရမှာလဲဆိုရင် these ကိုသုံးရမှာဖြစ်ပါတယ်နံပါတ်2အနေနဲ့ are my trains မှာ s လဲပါတယ်ပြီး verb ပြီးရလဲ are ဖြစ်တဲ့အတွက်သူကို these နဲ့သုံးပြရမှာဖြစ်ပါတယ် okay ကျန်တဲ့ဟာကိုယ့်ဘာကိုလုပ်ရအောင်15 second အချိန်ရပါမယ်ဟုတ်ပါပြီအချိန်ပြည့်ပါပြီဆိုnumber 3เนาะ number 3မှာ it's my doll ဆိုတော့ this is my doll အနေဖြစ်ပါတယ် number 4 are my cars car မှာလည်း s ပါတယ် verb ကလည်း are ဖြစ်တဲ့အတွက်သူ these နဲ့ number 5 it's my teddy ကလည်းတစ်ခုပဲအနေဖြစ်တယ်ပြီး verb ကလည်း is ဖြစ်တဲ့အတွက် this number 6 are my books စာအုပ်မှာလည်း s ပါတယ် verb ကလည်း are ဖြစ်တဲ့အတွက် these ဖြစ်ပါတယ်ဟုတ်ပါပြီဒီနေ့ကတော့ပထမဒီသင်ခန်းစာမှာသိရမယ့်အရာတစ်ခုပထမတစ်ခုက regular plural nouns เนาะဖြစ်ပါတယ် s ထည့်ပေးရမှာဖြစ်ပါတယ် one eyes ဥပမာအနေနဲ့မျက်လုံးနှလုံးဆိုရင်two eyes s ထည့်ရမယ်နံပါတ်2အနေနဲ့ကတော့ simple present of be are ကိုလေ့လာသွားတာဖြစ်ပါတယ်ဥပမာအနေနဲ့ this apple is red apple ကတစ်လုံးပဲဖြစ်တဲ့အတွက်သူ့ is နဲ့သုံးရမယ် these pens are yellow ဒီဘောပင်လေးတွေကအများဖြစ်တဲ့အတွက်သူ့ are နဲ့သုံးပြရပါမယ်နံပါတ်3အနေနဲ့ကတော့ demonstrative these နဲ့ these ဖြစ်ပါတယ်ဘောလုံးကတစ်လုံးပဲဖြစ်တဲ့အတွက် this is my ball ဘောလုံးကအများဖြစ်တဲ့အတွက် these are my balls ဖြစ်ပါတယ်ဟုတ်ပါပြီနားလည်မယ်လို့ထင်ပါတယ်နောက်ဗီဒီယိုမှာပြန်ကြည့်ရအောင်ကျေးဇူးတင်ပါတယ်